ဟုတ်ကဲ့ပါဆက်လက်ပြီးတော့ရောဘလို့သတင်းအကြောင်းအများတင်ဆက်သွားမလဲရှင်ဟုတ်ပါအခုဆက်လက်ပြီးတော့ဒါပရိသတ်တွေကိုတင်ဆက်ပေးမယ့်သတင်းအကြောင်းအရာချို့ကဒီပေါ့နော်သတင်းအကြောင်းအရာကတော့ဒီမဲဆွဲစီယုံရေးရနာထားတဲ့ကာလမှာဆိုရင်နိုင်ငံရေးပါတီတချို့ကကျင့်ဝတ်ဒါချိုးဖောက်မှုတွေရှိခဲ့တယ်ဆိုပြီးတော့ရွေးကောက်ပွဲစောင့်ကြည့်လေ့လာတဲ့အဖွဲ့ကပြောဆိုခဲ့တဲ့အကြောင်းအရာပါဒီမဲဆွဲစီယုံရေးကာလရနာထားတဲ့အချိန်မှာနိုင်ငံရေးပါတီတချို့ကတွေပြီးတော့တအိမ်တက်တအိမ်ဆင်းမဲဆွဲစီယုံတာတွေလက်ကမ်းစာဆောင်ဖြန့်ဝေတာတွေဒါပြုလုပ်ခဲ့တဲ့အပြင်ဗီနိုင်းပိုစတာတွေကိုလည်းဒါဖြုတ်သိမ်းခဲ့ခြင်းမရှိခဲ့ဘူးဆိုပြီးတော့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Hornbill Organization အဖွဲ့ကဒါနိုဝင်ဘာလ14ရက်နေ့ကသတင်းမီဒီယာတွေကိုပြောကြားခဲ့ပါတယ်ရှင့်ဟုတ်ပါတယ်ဒီ Hornbill Organization အဖွဲ့အနေနဲ့ဆိုရင်ပြီးခဲ့တဲ့ရွေးကောက်ပွဲမှာရန်ကုန်တိုင်းစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အတွင်းမှာရှိတဲ့ဒီမြို့နယ်28မြို့နယ်မှာစောင့်ကြည့်လေ့လာသူပေါင်း900ကျော်နဲ့သူတို့အဖွဲ့ကလေ့လာခဲ့တယ်စေဝတ်ချိုးဖောက်ခဲ့တဲ့ပါတီအမည်တွေကိုထုတ်ဖော်ပြောကြားခဲ့ခြင်းမရှိခဲ့ဘဲနဲ့စောင့်ကြည့်တဲ့ကာလအတွင်းမှာတွေ့ရှိချက်တွေကိုတော့ဒီဇင်ဘာလပထမတစ်ပတ်မတိုင်ခင်မှာပဲရွေးကောက်ပွဲကော်မရှင်ထံကိုတင်ပြသွားမယ်လို့လည်းပြောကြားထားပါတယ်ဟုတ်ပါရဲ့နောက်ပြောဒီဟာနဲ့ပတ်သက်ပြီးတော့ဒီ Hornbill Organization အဖွဲ့ကဒါရိုက်တာဖြစ်တဲ့ကိုချန်လင်းမော့သူကဆိုလို့ရှိရင်လည်းသူတို့အနေနဲ့ပေါ့နော်ဒီအားနည်းချက်တွေကိုကြတော့ဒီလာမယ့်ရွေးကောက်ပွဲတွေအတွက်ကိုဒီတက်လာမယ့် Commission ကပေါ့နော်သိတဲ့နဲ့နောက်ပြီးတော့လည်းသတိထားတဲ့နဲ့အကြံပြုချက်တွေဒါတွေကိုဒါစာထုတ်ပြီးတော့ Commission ထံကိုတင်ပြမယ်ပေါ့နော်တင်ပြမယ်ဆိုပြီးတော့လည်းဒါပြောကြားထားရလည်းရှိတယ်နောက်ပြီးတော့လည်းဒီ Hornbill Organization အဖွဲ့ရဲ့စာရင်းတွေအရာဒီဖော်ပြချက်အရာဆိုရင်ပေါ့နော်လေ့လာခဲ့တဲ့ပြည်내နဲ့တိုင်းဒေသကြီး၄ခုဒီမှာဆိုလို့ရှိရင်ဒါဆန္ဒမဲပေးခဲ့တဲ့87ရာခိုင်နှုန်းမှာ400ရာခိုင်နှုန်းကပယ်မဲဖြစ်ခဲ့တယ်ဆိုပြီးတော့လည်းဖော်ပြထားတယ်ဒါအပြင်ဒီဒေသတချို့ရဲ့မဲယုံတွေအတွင်းမှာမသက်ဆိုင်သူတွေကဒါဝင်ထွက်သွားလာနေတဲ့အတွက်ကြောင့်ဆန္ဒမဲပေးတဲ့သူတွေမှာဆိုရင်ဒါအနောက်ချက်ပေါ့နော်ဒါဒီတချို့ဖြစ်ပေါ်ခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်ဒီပြည်အောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဥပဒေဤဥပဒေတွေဒီဤဥပဒေတွေရဲ့လမ်းညွှန်ချက်တွေဟာဆိုရင်ဝေးလံခေါင်းတည်တဲ့ဒေသတွေရဲ့ဒီရက်ွက်ကြေးရွာတွေမှာထိရောက်မှုနည်းခဲ့တယ်ဆိုပြီးတော့လည်းဒါထုတ်ပြန်ထားဒီထုတ်ပြန်ချက်ထဲမှာတော့ဖော်ပြထားပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ဒီရွေးကောက်ပွဲစောင့်ကြည့်လေ့လာရေးအဖွဲ့တွေရဲ့သူတို့စောင့်ကြည့်လေ့လာခဲ့ရတဲ့ရလဒ်တွေရလဒ်တွေထုတ်ပြန်မှုပါနော်